လာပါခင်ဗျာဒီမိုကရက်တစ်မြန်မာတန်ရုံးမြင့်တများအစီအစဉ်တွေကိုရှုစားနေကြရတာဖြစ်ပါတယ်ဒီကနေ့မြန်မာတက်ဂရီ1384ခုနဲ့တပူရဲလာပစ်ကျော်ဆယ်ရဲ့ခရစ်တက်ဂရီ2013ခုနဲ့မတ်လ9ရက်ကြာတာပရီနေ့ညနေ6နာရီထိရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးလိုက်ပါတယ်ခင်ဗျာပထမဦးဆုံးညီလာခံကြီးကနေပြီးတော့ကောင်းဆောင်အစ်စ်ကိုဒီမိုကရေစီနှိကြရွေးချယ်နိုင်လိမ့်မယ်လို့ NLD ပါတီရဲ့တာဝန်ရှိသူတို့ကပြောဆိုလိုက်တဲ့သတင်းပုံနှိပ်နဲ့ထုတ်ဝေခြင်းလုပ်ငန်းဥပဒေချမ်းဟာ1962ခုနှစ်ပုံနှိပ်ဥပဒေနဲ့အနှစ်သာရတူတယ်လို့မီဒီယာသမားတွေကတုံ့တက်လိုက်တဲ့သတင်းနှစ်ပေါင်း80တက်တန်းရှိပြီဖြစ်တဲ့ညောင်ရွှေမြို့တမိုင်းဝယ်ဆက်ဆက်ထွန်စားကြည့်တိုင်းပြန်လည်ဖွင့်လှစ်ခွင့်ရရှိဖို့မြို့ကန်တွေလိုလားနေတဲ့သတင်းဒီသတင်းအနေနဲ့တို့အာဂွာသတင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းရှုစားကြရအောင်မှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ကတော့ဒီကောင်းဆောင်တဲ့ဒီမိုကရေစီနှိကြရွေးချယ်နိုင်ဖို့အတွက်မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပထမဦးဆုံးညီလာခံမှာဒီပြဿနာဖြစ်တယ်လို့ဒီပါတီတာဝန်ရှိသူတို့ကပြောဆိုလိုက်တဲ့သတင်းကိုရှုစားကြရအောင်မှာဖြစ်ပါတယ်ခွန်ပါတာကတင်ဆက်ပေးထားပါတယ်ခင်ဗျာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပထမဆုံးပါတီညီလာခံကိုမတ်လ၈ရက်နေ့မှာကျင်းပတော့မှာဖြစ်ပါတယ်ဒါဟာပါတီသက်တမ်း23နှစ်အတွင်းမှာပထမဆုံးအကျင့်ကျင်းပတဲ့နိုင်ငံလုံးဆိုင်ရာညီလာခံဖြစ်ပြီးအဲ့ဒီညီလာခံကိုတက်ရောက်လာတဲ့ကိုယ်စားလှယ်တွေထဲကဗဟိုကော်မတီဗဟိုအလုပ်အမှုဆောင်တဲ့ဥက္ကဋ္ဌအတွင်ရမူစတာတွေအစဉ်စိမ့်ကိုဒီမိုကရေစီစနစ်နှီးကြကြနဲ့ရွေးချယ်သွားမှာဖြစ်ပါတယ်ကျွန်တော်တို့ပြီးထားတဲ့ဒီမိုကရေစီထူးခြားတဲ့အခွင့်အရေးတစ်ခုပေါ့ခေတ်ကာလမှာရှိနေတဲ့ခေါင်းဆောင်တွေကဒီခေတ်ကာလရဲ့ပြဿနာတွေကိုဥဆောင်ဖြည့်ဆင်းသွားမယ်ခေါင်းဆောင်ကိုဒီလိုရရင်းနိုင်ကိုရှိရဒါပဲအဲ့ဒါဟာဒီမိုကရေစီအနှစ်သာအဲ့ဒါကိုတော့ဥရာချပြီးတော့ကျင့်သုံးပြသွားမှာဖြစ်တယ်သူကိုယ်တိုင်ဒါနောင်လဲပဲဒီလိုပဲနောင်လဲပဲဒီမိုကရေစီစင်လာလေးစင်လာလေးတိုင်းဒီလိုပဲပါတီသလန်းတစ်ချိန်ပြည့်တဲ့အခါမှာပါတီဝင်လူဒီလိုပဲညီလာခံခေါ်ကြအဲ့လိုပဲဒီမိုကရေစီနေကြခေါင်းဆောင်တွေရွေးတင်ကြခေါင်းဆောင်အစ်စ်တွေဟာပြဿနာအစ်စ်တွေကိုဖြည့်ရှင်းမဲ့ခေါင်းဆောင်အစ်စ်တွေလည်းဒီလိုပဲအများဆန္ဒနဲ့ရွေးတင်ကြဆိုတော့နမူနာကိုသူကပြခဲ့မှာဖြစ်တယ်နိုင်ငံလုံးဆိုင်ရာညီလာခံကိုတက်ရောက်ဖို့ကိုစလဲတွေကိုရက်ွက်မြို့နယ်ကနေတိုင်းအထက်အစစ်စစ်ရွေးချယ်ခဲ့တာဖြစ်ပြီးကိုစလဲရွေးချယ်တဲ့နေရာမှာပါတီအတွင်းမကျင်နာမှုတွေကအချို့နေရာမှာရှိခဲ့ပါတယ်။တချို့နေရာတွေမှာဆိုရင်ဆန္ဒပြတာပါတီဝင်တွေနှုတ်ထွက်တာစတဲ့အခြေအနေတွေအထူးဖြစ်ပေါ်လာခဲ့ပါတယ်။ညီလာခံကိုတက်ရောက်လာမဲ့ဗဟိုညီလာခံကိုစလဲ၄ဦးကိုလည်းညီလာခံမကျင်းပခင်ရက်ပိုင်းအတွင်းအလိုမှာကိုစလဲအဖြစ်ကနေရဆဲလိုက်တယ်လို့ညီလာခံကျင်းပရေးကော်မရှင်ကကြေညာပါတယ်အခုကျွန်တော်တို့ညီညွတ်ပါတီတွေမှာညီညွတ်တည်ဆောက်နေတယ်နော်ဘယ်တော့မှခစ်ကိုနောက်ပြန်မလှည့်ဘူးလို့တန်လေးထံချထားတယ်ပြည်သူတို့ကိုဥဆောင်သွားဖို့အတွက်ကျွန်တော်တို့ခုခေါင်းဆောင်တစ်တည်းကျွန်တော်တို့ပြည်သူကနေပြည်သူနဲ့အနည်းစားဆုံးကျွန်တော်တို့ကပါတီဝင်တွေကနေရွေးတင်တဲ့ခေါင်းဆောင်တစ်တည်းကိုကျွန်တော်ရွေးတာကဒီရွေးချက်ပဲကျွန်တော်က2015ဆိုတဲ့ကျွန်တော်တို့ဘုကောဘမှတ်တိုင်ကိုဒီမိုကရေစီကိုယုံကြည်တဲ့အတွက်ကျွန်တော်တို့ဖြတ်အဲ့လိုပဲ2015အတွက်ကျွန်တော်တို့ဒါပြင်တာပဲဒါကြောင့်မလို့ညီညွတ်နဲ့ပြီးကိုချင်းညီညွတ်ဆိုတာတဲ့လူတို့ကပါအောက်ကိုအောင်ညီညွတ်တဲ့ပါတီဖြစ်ချင်တယ်ကျွန်တော်တို့အဲ့ဒီအတွက်ကျွန်တော်တို့ဂျိုးပန်းနေကြတာဖြစ်ပါတယ်ညီလာခံကိုမတ်လ၈ရက်နေ့၉ရက်နေ့နဲ့၁၀ရက်နေ့တွေမှာရန်ကုန်မြို့တော်ဝင်နင်းစင်ခမမှာကျင်းပသွားမှာဖြစ်ပါတယ်အဖွဲ့ချုပ်ကိုယ်စားလှယ်ပေါင်း1000လောက်တက်ရောက်မှာဖြစ်ပြီးနိုင်ငံတကာတန်ရုံးတွေနဲ့နိုင်ငံတကာကတက်တန်ရင်ပါတီကြီးတွေကလည်းလည်လာသူအဖြစ်တက်ရောက်ဖို့ရှိပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာလက်ရှိပါတီဝင်အင်အား73သိန်းရှိနေပြီးပါတီဝင်အသိလျှောက်ထားသူတွေလည်းရှိနေဆဲဖြစ်တယ်လို့ဦးအောင်ကျိုင်ကပြောပါတယ်ဒေါ်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာ1990ရွေးကောက်ပွဲမှာအပြတ်အသတ်နိုင်ခဲ့ရပေမဲ့စစ်အစိုးရအောက်မှာဖိနှိပ်မှုအမျိုးမျိုးနဲ့ကြုံခဲ့ရပြီးအခုမှနိုင်ငံလုံးဆိုင်ရာညီလာခံကိုကျင်းပနိုင်ခဲ့တာဖြစ်ပါတယ်ကျွန်တော်ခွန်ပါတာပါမြန်မာရွှေပြောင်းလူသမားတွေအတွက်ယာယီနိုင်ငံကူးလက်မှတ်ထုတ်ဝေရေးအစီအစဉ်မှာဒီထိုင်းနိုင်ငံဘက်ကအခက်အခဲတချို့ရှိနေတာကြောင့်ကြံ့ကြာမှုတွေရှိနေတယ်လို့အလုံသမားရေးကူညီဆောင်ရွက်နေတဲ့အဖွဲ့အစည်းတွေကပြောဆိုလိုက်ကြပါတယ်ဒေါက်ခင်မင်းစောကသတင်းပေးပို့ထားပါတယ်ခင်ဗျာလူသမားတွေအတွက်အဓိကပါဝင်လုပ်ကိုင်ပေးရမယ်ထိုင်းလူရှင်တွေကလုံမပေးချင်ကြသလိုထိုင်းအာဏာပိုင်တွေဘက်ကလည်းလူငယ်လှည့်မြန်အောင်ပူးပေါင်းတာတွေမလုပ်ခဲ့တဲ့အတွက်ထိုင်းမြန်မာနယ်စပ်မဲဆောက်မှာဖွင့်လှစ်ထားတဲ့ယာယီနိုင်ငံကူးလက်မှတ်ပြုလုပ်ပေးမယ့်ရုံမှာ6ကတ်နေပါတယ်။တက်ခဲအုပ်ချုပ်ရေးဘူးပါဝင်ထိုင်းအာဏာပိုင်ဘက်တရားနေပြီးတော့ကျွန်တော်တို့စိတ်အားချက်ခံသွားလက်ဒီရုံအထမြောက်ဒီရုံအလုံငန်းကြီးမြန်မြန်ဆန်ဆန်အကောင့်တွေဖော်တော့
bubang pawai kunyi bede, amaiza lu habiu, macam deh. Dah jauh, di kah cek tu jauh. Ni masih biasa lu demari, yai pasku, sengaja melunak sih, sih nunggu tak bawa ye ni. Lu lu gula sengaja panen mana, lu lu biasa. Nau di cek sih dia, dah rosa itu mampu biasa lu biasa. Ada balik jauh, time ni macam cik cik dah dah tiku, tuan lekala, kira kuawi ni, lama. Time balik dia. Pansis sih, gue tau yang bu, ni malu tu malu ya, suy ni tu, malu aja je cerita lu, nampal ini ni, kau tak cakap lagi. Cepat lu tu malu tu, tetapi yang nengen lai, yang nengen gue lembek pilu cengu, tapi nengen ga, tetapi tung la, tu pita lah ha, ibu la selain ni malu pilu apa, tapi lu sini ga, lembek pilu cengu sih lu tu malu ha, lu kham ya ya gue, lu tu gue cepat nengen tu, lembek lu pilu segu masih jauh lu le, lu tu malu ga pilu bare. ท่านเองเดิมมาแล้วแม่ลูกผู้ตั้งแต่ยังเปียดได้ยังยายนั่งเงาคุณแม่ไม่ชิดดูผู้พันธุ์ที่เปียบผู้แม่ลูกจีนยาท้าบาร์เลยท้าเจ้าลูกตัวมาเลยแล้วแม่ลูกผู้ช่วยในเวรีพี่ลูกพี่ใจตัวหนึ่งเป็นแม่พี่ลูกว่าดีเลยมาหนึ่งเงาตาลูกตัวมาตั้งแต่หนีบาดเจ็บชิ้นหนีบาดดีเลยจะมาขี้เมียสบายชิ้น ปนเจเน่ทวีเจนลงอ่ะอุบลเจ้าข้างขวามาบ้านเชียร์เปียโมเน่เปียดันเนี่ยพัฒน์เปลี่ยวจุลนาชีเกลูเชนเล่พันซีชาพูราลงว่ามาเปลี่ยวเป็นเนี่ยที่ทวีกวนกุดาจะใช้มาเปลี่ยวเปลี่ยวจุปัญจายวันจีธนาเปลี่ยวจุวันจีอวังจีก็เปลี่ยวสูไลบาร์เลยมีอะไรมาเรียกการกวนมือเรื่องนี้เลยที่อุบลเจ้าก็ปิดดูหลุดดอกมัสลักคนยานิกาเต็นตัวส่วนวันจีก็ไอ้ลูกเปลี่ยวจ้าเลยจ้าบ้าแต่เปลี่ยนอะไรปูมาเนี่ยพัฒน์เปลี่ยวเลย
ပြတ်မှုနဲ့ပြစ်ဒဏ်နေမှာဆိုလို့ရှင်เนาะတက်မှတ်စီကံတွေကိုမလိုက်နာတာနောက်နိုင်ငံတော်တည်ငြိမ်အေးချမ်းမှုကိုပြတ်ပြားစေတာစတဲ့ဒီအရေးသားတွေကိုဖော်ပြတာတွေအတွက်ထောင်ဒဏ်နဲ့ငွေဒဏ်တွေဒီချမှတ်ဖို့တက်မှတ်ထားတာလည်းဖြစ်ပါတယ်ဒီဥပဒေကြမ်းနဲ့ပတ်သက်ပြီးတော့မီဒီယာလောကသားတွေကလည်းလာမယ့်မတ်လ12ရက်နေ့မှာဆွေးနွေးကြဖို့တွေလည်းစီစဉ်နေကြတာရှိပါတယ်ခင်ဗျာပြည်သူလွတ်တော်ကိုစတင်တင်သွင်းလိုက်ပြီဖြစ်တဲ့ပုံလေးချင်းနဲ့ထုတ်ဝေခြင်းလုပ်ငန်းဒီဥပဒေကြမ်းဟာ1962ခုနှစ်ပုံလေးထုတ်ဝေသူများဥပဒေနဲ့အနှစ်သာရအဖြစ်စင်တူးနေတယ်ဆိုပြီးတော့မီဒီယာလောကသားတွေကသုံးသပ်နေကြပါတယ်ဒီအကြောင်းကိုတော့ဒေါက်ခင်ယူပါကသတင်းပေးပို့ထားပါတယ်ခင်ဗျာမီဒီယာလုပ်ငန်းလုတ်ကင်နေသူတွေအကြားကန့်ကွက်မှုတွေရှိနေတဲ့ပြည်ကြားရေးဝန်ကြီးဌာနကအသက်ထုတ်ပြန်လိုက်တဲ့ပုံလေးချင်းနဲ့ထုတ်ဝေခြင်းလုပ်ငန်းဥပဒေကြမ်းကိုပြည်သူလွတ်တော်ကိုတင်သွင်းခဲ့တဲ့အတွက်လွတ်တော်ရဲ့မှာအခြေအတင်ဆွေးနွေးနိုင်ခြင်းရှိတယ်လို့ဂျာနယ်အဒီတာတူကပြောပါတယ်လွတ်တော်ကိုယ်စားလှယ်ဒီတော်တော်များများသည်ခက်ဆော့ဆိုးတွေကဥရေနဲ့တွေ့ရပါတယ်ဒီစာပေနယ်တဲ့ကစာနယ်စင်းနယ်ပဲတဲ့ပုံစံတွေနဲ့တွေ့ဆုံပြီးတော့ကဒီစာနယ်စင်းလွတ်လပ်ခွင့်ကိုဟိုကာကွယ်တဲ့စောင့်ရှောက်တဲ့ဒီစာနယ်စင်းဥပဒေတရားရေးဆွဲဖို့ဆိုတဲ့အကြောင်းကိုသူတိုင်ပင်ဆွေးနွေးခဲ့တာရှိတယ်เนาะအကယ်၍တစုံတယောက်ကသူ့မို့အဖွဲ့အစည်းတစ်ခုကဒီလိုဥပဒေမျိုးတစ်ခုတင်လာခဲ့လို့ရှိရင်လည်းစာနယ်စင်းသမားများရဲ့ဘက်ကနေပြီးတော့ကြည့်ရှုလို့လွတ်လပ်ခွင့်ကိုတားဆီးပိတ်ပင်တဲ့ဥပဒေမျိုးဖြစ်မလားကာကွယ်စောင့်ရှောက်တဲ့ဥပဒေမျိုးဖြစ်မလားကြည့်ရှုပြီးတော့စာနယ်စင်းသမားတွေစီကလည်းအကြံဉာဏ်တောင်းထားပြီးတော့ဒီဥပဒေကိုဆွေးနွေးမယ်တော့လိုအပ်တဲ့အချိန်ပြင်ဆင်ခိုင်းမယ်စသဖြင့်ပေါ့နော်ဒီလိုပြောခဲ့ဆိုခဲ့တာရှိတယ်အဲ့တော့ဒီဥပဒေတိုင်းဂျန်တိုင်းဆိုလို့ရှိရင်တော့လွတ်တော်မှာလွတ်တော်ကိုယ်စားလှယ်တွေကတော်တော် PPC ဆွေးနွေးကြနေမယ်ကံကြောင်လေးမယ်ထောက်ပြကြလေးမယ်လို့အဲ့လိုမြင်တယ်အဲ့ဒီဥပဒေကြမ်းထဲမှာပြောပြမယ်လို့ပြောဆိုထားတဲ့1962ခုနှစ်ပုံလေးထုတ်ဝေသူများဥပဒေတဲကအချက်တွေပြန်လည်ပါဝင်လာတယ်လို့လည်းပြောပါတယ်ဒီဥပဒေကြမ်းဟာပုံလေးလုပ်ငန်းတွေအပေါ်ကိုလည်းထိခိုက်မှုတွေရှိလာနိုင်တဲ့အတွက်ခေါ်ယူဆွေးနွေးညှိနှိုင်းမှုတွေလုပ်တင်တယ်လို့လည်းသုံးသပ်တာတွေရှိနေပါတယ်ကြမ်းထဲတစ်ဆောင်ကကြီးလိုက်လို့ဒင်းစာတစ်ခုကကြီးလိုက်လို့ကြီးလိုက်တဲ့အပေါ်မှာအမှားပဲဟိုတိုက်ကပြဿနာရှိတယ်ဟုတ်ပြီတိုင်မှာပြန်လာတဲ့သူတို့ရေးဆိုင်အောက်ပြီးသူကဘယ်မှာရိုက်နေလဲအဲအဲ့သူကဒီဆိုင်လိုက်မသိလို့ဆောင်းပြောတယ်လို့ပြောနော်သူတို့မသိဘူးအခုဥရေသဘောတရားကိုသိနားမလဲကြောင်းနားမလဲကြတဲ့အခါကျတော့အဲသူတို့ကလည်းတည်တည်ချာချာရေးရေးလေးလေးအောင်ရှင်းပြတယ်လို့ကျွန်တော်ထင်တယ်အဲ့တော့အဲ့တော့သူတို့နဲ့လည်းခုံဆွေးနွေးညှိနှိုင်းမှုတွေအများကြီးလုပ်တင်တယ်လို့ထင်တယ်ကျွန်တော်အမြင်ပြောရရင်လည်းဟိုပညာရှင်တွေအများကြီးရှိပါတယ်ကျွန်တော်တို့ဒီမီဒီယာဘက်မှာဒီတခြားဟိုဒီဥရေကြောင်းနားလဲလဲဆိုတော့သူတို့တွေလည်းအကုန်လုံးနဲ့ခေါ်ယူဆွေးနွေးညှိနှိုင်းပြီးတော့မှဒီတို့အကောင်းနဲ့ပုံလိုက်မယ်ဆိုတော့ပုံပြီးတော့အဆင်ပြေမယ်လို့ထင်တယ်။ဘာလို့လဲဆိုတော့အကန့်အသတ်တွေများတဲ့အခါကျရင်လည်းလောက်ရတာတကယ်အခက်အခဲဖြစ်သွားတယ်လို့။နှစ်ပေါင်းများစွာမီဒီယာလွတ်လပ်ခွင့်ကိုချုပ်ကင်လာတဲ့စပီစီစီရေးမရှိတော့ဘူးလို့2012ခုနှစ်ဩဂတ်လလုံးကကြေညာခဲ့ပါတယ်။အဲဒီနောက်မှာတော့မီဒီယာလွတ်လပ်ခွင့်တွေရလာတာကိုတွေ့နေရတာပါ။ဒါပေမဲ့လည်းအခုအသစ်ထုတ်ပြန်မဲ့မီဒီယာဥပဒေမှာတော့ပုံနှိပ်ထုတ်ဝေခွင့်လုပ်ငန်းကနေတဆင့်မီဒီယာလွတ်လပ်ခွင့်ကိုထိန်းချုပ်လာမလားဆိုတဲ့စိုးရိမ်မှုတွေရှိနေကြတာပါ။ကျွန်မခင်ယူပါပါရှင်။
မြန်မာတက်မတော်အတွက်2013 2014ဘန်ဒါရီနှစ်အတွက်အသုံးချိန်အမေရိကန်ဒေါ်လာတန်ပေါင်း 2400 ရရှိခဲ့တယ်လို့ AFP ရဲ့သတင်းတပုတ်မှာဖော်ပြလာပါတယ်။ပြောင်းစုလွှတ်တော်ကပြီးခဲ့တဲ့တောက်ကြနေကအတည်ပြုလိုက်တဲ့ဒီတက်မတော်အသုံးချိန်ပမာဏဟာမနစ်ကတည်းကစလို့ရှိရင်ဒေါ်လာဒီတန်တရာလောက်ယွန်နေနေပြီမလဲဒီယွန်နေနေတဲ့ဒီပညာရေးနဲ့ကျန်းမာရေးအသုံးချိန်တွေထက်စလို့ရှိရင်တော့တိတိတတ်တာပုံမှန်များပြနေစေပဲလို့လည်းအဲ့ဒီသတင်းမှာရေးသားထားတာဖြစ်ပါတယ်ခင်ဗျာ။မြမတမရောရေရဲ့စစ်ရေရင်တွေဖြစ်တဲ့ဒီအောင်စေရနဲ့ဘရင်နောင်ရေရင်တို့ဟာဒီမတ်လ5ရက်နေ့မနက်ကအိန္ဒိယနိုင်ငံကိုချက်ကြီးရေခီးစဉ်ဖြင့်ထွက်ခွာသွားတယ်လို့မြဝတီသတင်းစာကရေးသားဖော်ပြလာပါတယ်။ဒီစစ်ရေရင်တွေဟာမြန်မာအိန္ဒိယနှစ်နိုင်ငံဒီတန်တမာဆက်ဆံမှု65နှစ်တာကာလတွင်ပထမဦးဆုံးတွားရောက်တဲ့ချက်ကြီးရေခီးစဉ်ဖြစ်တယ်လို့လည်းအဲ့ဒီသတင်းမှာဆိုပါတယ်။အိန္ဒိယနိုင်ငံစစ်ကမှမတ်လ10ရက်နေ့ကနေပြီးတော့15ရက်နေ့အထိစိုက်ကက်လဲပတ်ပြီးတော့အပြန်ခီးကြရအောင်နော်။အိန္ဒိယရေတပ်ကစစ်ရေရင်တွေနဲ့အတူနိုင်ငံဒီပြည်ပြင်ရေပိုင်နဲ့နယ်နိမိတ်တက်လျှောက်မှာဒီနှစ်နိုင်ငံပူးပေါင်းပြီးတော့ကင်းလှစ်လေဖို့လဲအစီအစဉ်တွေရှိနေကြတာဖြစ်ပါတယ်ခင်ဗျာ။နှစ်ပေါင်း80လောက်တက်တန်းရှိတဲ့ညောင်ရွှေမြို့ကတမိုင်းဝင်ဆက်ဆက်ထွန်းစားကြည့်တိုင်းပြန်လည်ဖွင့်လှစ်ခွင့်ရရှိဖို့အတွက်မြို့ကန်တွေကစံတားရှိနေကြပေမဲ့လည်းမြို့နေရာပြန်လည်ရရှိဖို့အတွက်အခက်အခဲတွေရှိနေကြပါတယ်။ဒီအကြောင်းကိုတော့ဒီဦးအောင်စိုးထိုက်ရဲ့သတင်းပေးပို့ချက်မှရှုစားနိုင်ကြပါပါခင်ဗျာ။မူလကအလင်းရောင်မြည်နဲ့ဖွင့်လှစ်ခဲ့ပြီး1962ခုနှစ်မှာမြန်မာနိုင်ငံရဲ့ပထမဆုံးသမ္မတဖြစ်တဲ့ဆက်ဆံထုံးကိုဂုဏ်ပြုတဲ့အနေနဲ့မြို့မဆက်ဆံထုံးစာကြီးတိုက်အဖြစ်ပြောင်းလဲထီထောင်ခဲ့တာဖြစ်ပါတယ်။အဲ့ဒီမိနေရာကိုနဝတဆိုးဝါလက်ထက်1961မှာတိုင်းရင်းစည်းကမ်းဖွင့်လှစ်ဖို့တပ်ဆိုင်ရာကိုခေတ္တငှားရမ်းထားခဲ့တာလို့မြို့ကန်တွေကဆိုပါတယ်။မြို့သူမြို့သားတွေအနေနဲ့စာကြီးတိုက်ပြန်လဲဖွင့်လှစ်ဖို့စိတ်ဆန္ဒပြင်းပြနေကြပေမဲ့လည်းအခုချိန်မှာအဲ့ဒီနေရာကိုပြန်လဲရရှိဖို့ခက်ခဲမှုတွေရှိနေတာဖြစ်ပါတယ်။ခဏယာယီပြန်ဖွင့်လိုက်တာပေါ့။ဒီဖွင့်လိုက်တဲ့ဥစ္စာကိုခုချိန်ကြီးကျွန်တော်ကစာရေးတိပြန်လဲဖွင့်ခွင့်ရရပြီဆိုတဲ့အခါမှာကျွန်တော်ကတက်ဆိုင်ရာကိုတင်ပြီးတော့မှကျွန်တော်စာရေးတိပြန်ပေးပါစာရေးတိဖွင့်ပါမယ်ဆိုတော့ကျွန်တော်တောင်းပါတယ်တောင်းတဲ့အခါမှာတက်ဆိုင်ရာနေပြီးတော့စာရေးတိဖွင့်ခွင့်မပြုလာပဲနဲ့ဒီစာရေးတိကြီးကိုတိုင်းရင်းဆေးရနေပြီးတော့မှဂရန်ရရှိရေးတင်လာတယ်ညောင်ရွှေမြို့မှာဆက်ဆံသောစာကြီးတိုက်တစ်ခုတည်းရှိပြီးအဲ့ဒီစာကြီးတိုက်ကိုလည်းမြို့လူလူငွေအားနဲ့ထီထောင်ခဲ့တာလို့သိရပါတယ်။တိုင်းစီခန်းကိုမလူလားလို့တော့မဟုတ်ဘူး။နာတိုင်းစီခန်းအထက်လောက်ပြည့်နာမျိုးဒါအကျိုးပြုတဲ့ဆိုတာလေးလို့မညွှန်းပါဘူး။မရင်းပေမဲ့လည်းပဲဒီအစင်လာကြီးခဲ့တဲ့နာဒီစာကြီးတဲ့ကြီးကလေးလို့လက်ထက်ရောက်မှနာဟိုမတိမတာနဲ့ပပျောက်သွားတဲ့မျိုးတော့လေးလို့အဖြစ်မခံနိုင်ဘူး။မြို့မီမြဖတွေနဲ့စာကြီးတဲ့ဦးဆောင်သူတွေစုပေါင်းလက်မှတ်ထိုးပြီးတော့လဲရှမ်းပြည်နယ်ဆိုးရွားအဖွဲ့ပါဝင်သက်ဆိုင်ရာအစိုးရတာဝန်ရှိသူတွေကိုတိုင်ကြားတောင်းခံတာပဲမြဲတစုံတရာပြန်လည်ဖြေရှင်းပေးခြင်းမရှိခဲ့ဘူးလို့သိရပါတယ်ကျွန်တော်အောင်စိုးထိုက်ပါပြည်စစ်ဖြစ်ပွားနေတဲ့ဆီးရီးယားနိုင်ငံကိုလန်ကုန်းမြင့်ဒေသမှာကုလသမဂ္ဂညဉ့်ညံရေးတပ်ဖွဲ့ဝင်အယောက်20ကိုလက်နက်ကင်တပုံတွေကဖမ်းဆီးလိုက်ပါတယ်အဖမ်းခံရတဲ့တပ်ဖွဲ့ဝင်တွေဟာဖိလစ်ပိုင်လူမျိုးတွေဖြစ်ပြီးတော့အခုလိုဖမ်းဆီးတာကိုရှုံချလိုက်ပြီးတော့အများဆုံးပြန်လွှတ်ပေးဖို့ကိုလည်းကုလသမဂ္ဂလုံခြုံရေးကောင်စီကတောင်းဆိုထားပါတယ်အင်တာနက်ပေါ်မှာမြင်ရတဲ့ဗီဒီယိုဖိုင်တွေမှာတော့ကုလသမဂ္ဂတပ်ဖွဲ့ဝင်တွေပါတယ်ရက်ထားတဲ့ကားတွေရဲ့ရှေ့မှာတနတ်သမားတွေရက်နေတာကိုမြင်တွေ့နေရပါတယ်ဖန်စီတာနဲ့ပတ်သက်လို့လူလူနဲ့သူတို့အပေါ်ကိုစီးရီးယားအစိုးရတပ်တွေကအမြောက်ပုံစံတွေကျဲချနေရတယ်ရက်တန့်သွားအောင်လို့စူးစမ်းတဲ့အနေနဲ့ညဉ့်ညံရေးတပ်ဖွဲ့ဝင်တွေကိုတစားကန်အဖြစ်ဖမ်းထားတာလို့ပြန်ပေးဆွဲကောင်းဆောင်တယောက်ကပြောဆိုထားပါတယ်စီးရီးယားရဲ့နှစ်နှစ်ကြာပြည်ရင်းစစ်ထဲမှာလူပေါင်း 9,000 ထက်မနည်းအသက်ဆုံးရှုံးခဲ့ရပြီလည်းဖြစ်ပါတယ်ရန်ကုန်မြို့ရဲ့နေရာအချို့မှာဈေးနှုန်းတက်တာပြီးတော့ခရီးအမြန်ရောက်တဲ့စုပေါင်းတက္ကစီတွေကိုဒီခီးသည်တွေကပုံမှုပြီးတော့အသုံးပြုလာနေကြပါတယ်ဒေါခင်ယူပါကသတင်းပေးပို့ထားပါတယ်ခင်ဗျာရန်ကုန်မြို့ထဲကစူးလင်တဲ့မြောက်ကလာယူစနာဥယျာဉ်စတဲ့မြို့ပြနေရာတွေမှာဘတ်စကားတွေထပ်ပုံမှုမြန်ဆန်ပြီးဈေးနှုန်းတက်တာတဲ့စုပေါင်းအငှားယဉ်တက္ကစီကားတွေကိုအသုံးပြုပြီးခီးသွားလာနေကြတာဖြစ်ပါတယ်နေ့လုံး4000လောက်ရပြီဆိုရင်ဒီကားကထွက်လို့ရတယ်ထွက်လို့ရပြီဆိုတာနဲ့လူ6ယောက်တင်လိုက်တာနဲ့ပြောက်ငါးအောင်မတော့ကြာပြီးတယ်လဲတက်တာမယ်ဒါဆိုတော့ကားသမားတွေအတွက်လည်းအဲ့ဒါနဲ့ဒီနှမ်းကြောင်းလို့ပြီး
တဦးကို1500နှုန်းနဲ့တစည်းကို6ယောက်တင်ပြီးအငားရင်တွေပြည့်စွဲနေတာဟာကားပိုင်ရှင်တွေအနေနဲ့တွက်ချေကြိုက်တယ်လို့ခီးတဲ့တွေအတွက်လည်းအဆင်ပြေတယ်လို့ခီးတဲ့တဦးကပြောပါဗျာ။ဒီတော့လောက်ပြီ။ဒီတော့ပြီ။ဒီကနေ့ရပြီလား။အခုစနေနေ့အားနဲ့ရောက်တယ်။ဒီထိရောက်တယ်။နေတက်တာသွားလာ။ချိန်တူတော့။ချိန်တူတယ်ပေါ့နော်။ဒီအငားရင်နေပြည့်စက်နေတာကိုတရားဝင်လောက်ကင်နိုင်ဖို့ကားပိုင်ရှင်တွေအနေနဲ့သက်ဆိုင်ရာအစဉ်စဉ်ကိုလိုင်စင်လျှောက်ထားတယ်လို့လည်းသိရပါဗျ။တို့ကလည်းအခုတရားဝင်ကိန်းဖြစ်နေ။ဘူဒီနဲ့မယကနဲ့အခုဒီရပ်ဖွဲ့အုပ်ချုပ်မှုအတင်းပြပါ යි ။ဒီလို့နဲ့အုပ်ချုပ်မှုနဲ့သူပြည်ပင်တို့ဒီနင်းတို့ခရိုင်တို့တင်ထားတယ်။အပြေဝင်တော့မကြသေးကြတော့ကြတော့မနေနဲ့မှကြတော့စူပါအငားရင်တွေပြည့်စင်နေတာဟာနှစ်တော်ကြာပြီဖြစ်ပေမဲ့အခုနောက်ပိုင်းမှာတော့ရင်ကျောပိတ်ဆို့မှုတွေကြောင့်ကြန့်ကြာနေတဲ့ဘတ်စကားလိုင်းတွေနဲ့ဈေးနှုန်းကြီးတဲ့တက္ကစီရင်တွေကိုတဦးတည်း9ရန်30တာထက်စူပေါင်းတင်ဆောင်တဲ့အငားရင်တွေကိုခီးတွေကပုံမှုအသုံးပြုလာကြတာဖြစ်ပါတယ်ကျမခင်ယူပါပါရှင်တချောင်းဆွဲမြင့်နဲ့တရုတ်ဖော်တဲ့မြမရိုးရပကြီးတွေကိုအတိတ်ကထားပြတာတဲ့ပကြီးပြပွဲတခုကိုတော်ဝင်စင်တာပထမတော့မှာပြသခဲ့ပါတယ်ဒေါခင်မင်းစောရဲ့တရင်ပြပို့ကြမှာယူစားနိုင်ကြပါပါခင်ဗျာမလ၄ရက်နေ့ကနေ၆ရက်နေ့ထိပြတာသွားတဲ့ဒီပကြီးပြပွဲကိုပကြီးစရာတွေသူသီးဖွဲ့စည်းထားတဲ့မြမရိုးရပကြီးပြပွဲခင်မြောက်ရေးအဖွဲ့ကဝီစီကျင်းပခဲ့တာပါပြပွဲမှာပကြီးစရာ၁၈ဦးရဲ့ပကြီးကားတွေပြတာထားပါတယ်ကျွန်တော်တို့တင်ညွတ်နေတဲ့မြမရိုးရပကြီးကိုရေးဆွဲတော့ကျွန်တော်တို့အပွဲလေးပွဲတော့ပွဲလေးချပါဖို့အဲ့ဒီမှာကျွန်တော်အစီအစဉ်ဆွဲပြီးတော့တော်ဝင်စင်တာကိုကျွန်တော်တို့ဒီအမှတ်ပုံကြီးလို့လေကျွန်တော်တရားဝင်တောင်းခံပြီးတော့မှာပွဲလေးလုပ်ဖြစ်တော့ဥဆောင်သူအနေနဲ့ကျွန်တော်အားလုံးရဲ့အတွဲပေါ်မှုကိုဥဆောင်တာပါတော့ဒီပကြီးပြပွဲမှာခြေဟောင်းသူတည်နာဌာနကွဲပြည်တော်စုရင်ကျင်းမှုဌာနရဲ့လက်ကမ်းစာဆောင်အဖြစ်ကြောင်ဆွဲမြမရိုးရပကြီးနဲ့ဒုရယ်တရံပေါ်လွင်အောင်ခေမုံရေးဆွဲတဲ့အနောက်တိုင်းပကြီးအကြောင်းရှင်းလင်းထားတဲ့စာဆောင်ကိုဖြန့်ဝေခဲ့ပါတယ်ဒီမြမရိုးရပကြီးပြပွဲဟာတတိယအကြိမ်များဖြစ်ပြီး1998ခုနှစ်တုန်းကလည်းစမ်းမြင့်ဘယ်ဗျူဟိုတယ်မှာပထမအကြိမ်အဖြစ်ပြသမှုပါတယ်အဲဒီနောက်ဒုတိယအကြိမ်အဖြစ်1996ခုနှစ်မှာဗိုလ်ချုပ်သေးအချိပက်တန်းကမြန်မာနိုင်ငံပန်းပညာရှင်များအစည်းအရုံးပြခန်းမှာကြားသားခဲ့ပါတယ်။ကျွန်မခင်မင်းစောပါရှင်။ AFC Challenge Cup 2014ဒီပြိုင်ပွဲအုတ်စုကရဲ့နောက်ဆုံးပွဲစမှာအင်ရှင်မြန်မာအသင်းကအိန္ဒိယကိုတကူကိုမရှိနဲ့နိုင်ပြီးတော့ခြေစစ်ပွဲအောင်မြင်သွားပြီဖြစ်ပါတယ်။မြန်မာအတွက်အနိုင်ကိုကိုဒီပွဲစကစားချိန်54မိနစ်လောက်မှာကြည်လင်းရဲ့ဒီကန်ချက်ကနေပြီးတော့တဆင်ဒီဆိုမင်းဦးကအပိုင်ကန်သွင်းယူလိုက်တာပါ။မြန်မာကဒီပွဲကိုအုတ်စုကမှာဒီ၃ပွဲကစား2ပွဲနိုင်တပွဲတည်ရည်နဲ့9မှတ်ရပြီးတော့အုတ်စုဘူဖြစ်နေခြေစစ်ပွဲအောင်သွားတာလည်းဖြစ်ပါတယ်။ခြေစစ်ပွဲအောင်ပြီးတဲ့မြန်မာလက်ရေးစင်အသင်းဟာ2014ခုနှစ်ကျရင်မော်ဒိုင်းနိုင်ငံကအင်ရှင်ဖြစ်လို့မဲ့ AFC Challenge Cup ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိသွားပြီလည်းဖြစ်ပါတယ်